ကချင်ပြည်နယ်တွင်ဖုန်းလိုင်းအင်တာနက်လိုင်းပြတ်တောက်မှု၂လကျော်ကြာလာသလိုပြည်သူတွေရဲ့နေစဉ်ဘဝအခက်အခဲဖြစ်နေပြီးအထူးသဖြင့်စစ်ဆောင်တွေသတင်းအချက်အလက်ရရှိမှုအတွက်အခက်အခဲဖြစ်နေကြပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ခင်ဗျာ။ကချင်ပြည်နယ်တပီနေလုံးအတိုင်းအတာအနေနဲ့ဖုန်းလိုင်းအင်တာနက်လိုင်းတွေကိုစစ်ကောင်စီကဖျက်တောက်ထားတာဖြစ်လို့တိုက်ပွဲကြောင့်နေရွက်ဆွန့်ခွာချက်ပြင်းနေတဲ့စစ်ဆောင်ပြည်သူတွေနဲ့ကချင်ပြည်နယ်တွင်းကပြည်သူတွေသတင်းအချက်အလက်ရရှိမှုနဲ့တနေရာနဲ့တနေရာဆက်တွေ့ရေးအတွက်ပါအခက်အခဲတွေဖြစ်နေတယ်လို့မစီမျိုးကဒေသခံတွေကပြောပါတယ်ကျွန်တော်တို့ရှင်မှာအခု66စခန်းမာတွေတို့နောက်ပြီးယူဝါမာတွေတို့ဆိုလို့ရှင်အဆက်အသွယ်ရွှေမျိုးသားချင်းအဆက်အသွယ်နောက်ပြီးတော့တည်င်းအချက်အလက်ကျွန်တော်တို့နားထောင်ဖို့ရလဲအခုက line ဖုန်း line တို့ internet line တို့ပြတ်တော့အခါကျတော့အခက်ခဲတွေအများကြီးရှိနေပါတယ်အဲ့တော့ရွှေမျိုးသားချင်းတွေ့ဆုံဖို့ရလဲအခက်ခဲအများကြီးရှိတယ်နောက်ပြီးတော့ဒီကျွန်တော်တို့ဖုန်းလိုင်းပြတ်တဲ့အတွက်ကြောင့်ကုံစင်းလုံးတက်တာတို့နောက်ပြီးတော့စီရီပြိပခအတွက်ကြောင့်အင်ထောင်သားချင်းခွဲချတဲ့နေရာမှာနေခဲ့တဲ့အခါကျတော့ဘေးသူဘေးဝါဘေးကောင်ဖြားတဲ့နာတယ်ဆိုတာလည်းအကြောင်းလည်းမသိဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေဖြတ်တောက်နေတာငလားကြော်ရှိလာပြီးဖြစ်တယ်လို့တိုက်ပွဲတွေကြောင့်မိသားစုဝင်တွေစီဆက်တွယ်ပြတ်တောက်နေပြီးတိုက်ပွဲအခြေအနေတွေနဲ့ကုံစင်းလုံးနဲ့ပတ်သက်တဲ့တဲ့တင်အချက်လက်တွေပါမရရှိဖြစ်နေတယ်လို့မန်စီမြို့နယ်ကတိုက်ပွဲရှောင်နေတဲ့ပြည်သူတယောက်ကပြောပါတယ်။ဖုန်းလိုင်းအင်တာနက်လိုင်းတွေပြတ်တောက်နေတဲ့အပြင်ကချင်လူမျိုးရေးတပ်မတော်ကတင်ပိုက်ထားတဲ့ဒေသတွေမှာလက်စစ်မီးတွေလည်းပြတ်တောက်နေတာကြောင့်ရုံမြင့်တန်ကြားတွေကနေတဲ့တင်အချက်လက်ရရှိဖို့လည်းအခက်အခဲဖြစ်နေကြတာပါ။ဖုန်းတိုင်းနဲ့အင်တာနက်လိုင်းတွေအပြင်လက်စစ်မီးပြတ်တောက်တဲ့ဒေသတွေမှာသတင်းအချက်အလက်ရရှိဖို့အတွက်ရေဒီယိုတွေကိုအသုံးပြုနေရတယ်လို့တဆင့်စကားတဆင့်နဲ့သတင်းအချက်အလက်တွေကိုဝင်များနေကြတယ်လို့မန်စီမြို့နယ်ကတင်းရှောင်နေတဲ့ပြည်သူတယောက်ကပြောပါတယ်။အဲ့တော့ကျွန်တော်တို့ဒီဖုန်းလိုင်းပြတ်တောက်တဲ့အကြောင်းအင်တာနက်လိုင်းဟိုဟာမက်ဆန်ဂျာတို့ဘာတို့ညာတို့ဖုန်းနဲ့ဆိုင်မှလိုင်းနဲ့ဆိုင်မှလုံးဝကျွန်တော်တို့ရှင်မှာတော့မရပါဖြစ်နေတာ။အဲ့တော့ကျွန်တော်တို့ဒီတည်နေပတ်တက်မှဘလို့ကြော်ဖြတ်ခဲ့လဲဆိုတော့ဟိုရီဒီယိုလေးပါလေးနားထောင်မှကျွန်တော်တို့ဟိုအကူအထားရတဲ့အဲလူကြီးတွေရှင်မှာပေါ့အဲနည်းနည်းလေးအဲကျောင်းညာလေးအဲဗာလေးညာလေးအဲ့ဒါမျိုးကြီးတည်ရှင်တို့ရှင်မြဲမြန်းပြေတော့ဒီအပေါ်ရန်လောက်ပဲကျွန်တော်တို့တည်နေတာအဲ့လိုဖြစ်နေတာဆက်တွေရေးလိုင်းတွေမပြတ်တော့ခင်ဖုန်းကနေတဆင့်တတင်းအချက်လက်တွေကိုဝင်များကြပါမယ်ဖုန်းလိုင်းတွေဖြတ်တောက်သွားတဲ့နောက်ဦးနဲ့သူဆက်တွယ်ပြောဆိုတာတွေလည်းရက်သွားပြီလို့မန်စီမြို့နယ်ကဒေသခံတွေကပြောပါတယ်။ဖုန်းလိုင်းပြတ်တောက်သွားလို့နိုင်ငံကိစ္စတွေပေါ်လာရင်လည်းအဝေးရောက်နေတဲ့မိသားစုတွေကိုအကြောင်းကြားအသိပေးလို့မရနိုင်တဲ့အခြေအနေတွေအထူးဖြစ်နေတယ်လို့မန်စီမြို့နယ်ကဒေသခံတယောက်ကဆက်ပြောပြပါတယ်။အဲရွှေမျိုးသားချင်းတို့အင်ထောင်စုတစုအထက်အဲ့လိုမျိုးတက်ပွဲအကြောင်းခွဲကွာသွားတာနေရာချမှတ်နေသွားတာအဲ့လိုမျိုးဆိုလို့ရှိရင်ဖြားနာတဲ့အခါကျလို့ရှိရင်ဒီပြောမယ်ဆိုလို့တည်သွားတဲ့အချိန်အခါကြောင့်မှကျွန်တော်တို့ချင်းချင်းဆက်တယ်လမ်းကြောင်းကမရှိတဲ့အခါကျတော့ဘာတည်တင်းမှမရှားရဘဲနဲ့အဲမိသားစုအဲဂွဲတွေပါဖြစ်သလိုတည်တဲ့နေ့လဲဂွဲတပြားဟာနဲ့ကျွန်တော်တို့ဘာမှတည်တင်းမရဘဲနဲ့အဲ့လိုမျိုးအဲဖြစ်နေကြတာအများကြီးရှိပါတယ်ဆရာကချင်ပြည်နယ်အတွင်းတိုက်ပွဲတွေဆက်ရှိနေပြီးဆက်တွေရေးလိုင်းတွေပြတ်တောက်နေတာကြောင့်လုံခြုံရေးနဲ့ပတ်သက်တဲ့တည်တင်းအချက်လက်တွေမရရှိတော့သလိုတိုက်ပွဲနီးကပ်လာမှချက်ပြေးရတာတွေလေကြောင်းတိုက်ခိုက်မှုနဲ့ပုံကျဲတိုက်ခိုက်မှုတွေနီးကပ်လာမှချက်ပြေးတင်းဆောင်ရတာတွေရှိနေတယ်လို့ဝိုင်းမော်ဒေသခံတယောက်ကပြောပါတယ်။ကချင်ပြည်နယ်အတွင်းပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့ကစပြီးဖုန်းလိုင်းအင်တာနက်လိုင်း Wi-Fi လိုင်းတွေကိုစစ်ကောင်စီကဖျက်တောက်လိုက်ပြီးနောက်ဆက်တွေရေးအခက်အခဲနဲ့တည်တင်းအချက်လက်ရရှိမှုတွေနောက်နေခဲ့တာဖြစ်ပါတယ်။ဖုန်းလိုင်းအင်တာနက်လိုင်းတွေမရရှိသေးပေမဲ့ Wi-Fi ရရှိတဲ့နေရာတချို့ရှိနေပေမဲ့လည်းအခကျင်းငွေပေးသုံးရတာကြောင့်ငွေကြေးမတတ်နိုင်တဲ့သူတွေအတွက်ကတော့အခက်အခဲရှိနေဆဲဖြစ်ပါတယ်။ကျွန်မဟန္နာပါ။